ကျမတို့မူပါသားရှင်ဒီကနေ့စက်တင်ဘာ20ရက်တနင်္ဂနွေနေ့မနက်ပိုင်းရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးပါရမယ်။ကြားခါရေးနဲ့ဖွံ့ဖြိုးရေးပါတီကပါတီအောင်နိုင်ဆိုင်မှုတွေမှာမန္တလေးတက္ကသိုလ်ပုံရိပ်ကိုအသုံးပြုတာကိုမန္တလေးတက္ကသိုလ်ကျောင်းသားများတမကကအပြင်းထန်ကန့်ကွက်သွားပါမယ်လို့ဆိုပါတယ်။အတည်ပြုလူနာတွေရဲ့ထိတွေ့နေကမှုကိုခြေရာကောက်ခံတဲ့အခါမှာတော့ပိုးတွင်းမှုနှ
်ရှိပါတယ်မြန်မာနိုင်ငံမှာတစ်နေ့ထက်တစ်နေ့ပိုးတွေးလူနာတွေကများလာပါတယ်ဒီတော့အတီးပြုတ်လူနာတွေနဲ့ထိတွေ့နီးကပ်မှုကိုခြေရာကောက်ကြည့်လိုက်တဲ့အခါမှာတော့ပိုးတွေးနှုံးတွေက 42.5 ခန်းလုံးရှိတယ်လို့သိရပါတယ်အကြောင်းအရာပြေဆုံးဖို့တော့မက်လေးသနာဘုတ်ကပြောပြပေးပါမယ်မြန်မာနိုင်ငံမှာစက်တင်ဘာ19ရက်မနက်ပိုင်းအထိကျန်းမာရေးနဲ့အောက်စားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရအတည်ပြုလူနာ4622ဦးရှိပါတယ်။အဲ့ဒီအတည်ပြုလူနာတွေထဲမှာ contact tracing လူနာနဲ့တိတွေ့သူတွေကိုရှာဖွေတဲ့ထဲကမှပိုးတွေ့မှုနှုန်းက 42.5 ခန့်လုံးရှိတယ်လို့ကျန်းမာရေးနဲ့အောက်စားဝန်ကြီးဌာနကပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စုကပြောပါတယ်။ contact tracing မှာတွေ့ရပါဘောနော်လက်ရှိနေတာတော်တော်များရဲ့ဗျာ 42.5 ခန့်လုံးတော့ရှိရပါဘောနော်ဒီ18ရဲ့9လ2020ပေါ့နော်ကျွန်တော်တို့မှရဲ့တပူပေါ့နော်အဲ့ဒီပေါ့ဟုတ်နော်အဲ့လိုပေါ့နော် contact ကနေပြီးတော့ဆက်ပြီးပြန်သွားနိုင်ရဲ့လားလားပေါ့နော်ခုနလို contact တယောက်ကတောက်သွားမယ်ပေါ့နော်တောက်သွားပြီးရဲ့ခါကျရင် तू ကပြည်သူလူထုထဲမှာ community transmission ဖြစ်မယ်အဲ့ကနေပြီးတော့ယောဂလက္ခဏာတွေပေါ်ပြီးဆေးဝင်လာတက်မယ်ပေါ့နော်အဲ့အဲ့လိုလူမျိုးကြတော့ကျွန်တော်တို့က PUI လို့ခေါ်တာပေါ့စောင့်ကြည့်လူနာလို့ခေါ်တာပေါ့အဲ့လိုစောင့်ကြည့်လူနာတွေထဲမှာတွေ့ရဲ့ကိုတွေ့နှောင်းရတယ်မြင်ပါတယ်ပေါ့နော်38.8%ခန့်လုံးရှိတယ်။အဲ့ဒီလိုမျိုး contact tracing လူနာနဲ့တိတွေ့သူတွေကိုရှာဖွေတာကိုစနစ်တကျအမြဲဆုံးဦးစားပေးအဖြစ်ဖော်ထုတ်ဖို့နဲ့ပတ်သက်ပြီးတော့စက်တင်ဘာ18ရက်ကနေပြည်တော်မှာပြုလုပ်တဲ့ COVID-19 ကပ်ရောဂါကာကွယ်ထိန်းချုပ်ကုသရေးလုပ်ငန်းဆိုင်ရာညှိနှိုင်းအစည်းအဝေးမှာပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကပြောဆိုထားပါတယ်။ contact tracing လူနာနဲ့တိတွေ့သူတွေကိုရှာဖွေတဲ့အခါမှာတိတွေ့ဆက်သွယ်မှုရှိသူတွေအားလုံးအကုန်လုံးမမိတဲ့အခါမျိုးလည်းရှိတယ်လို့ဒေါက်တာတန်းနိုင်စုကဆိုပါတယ်။အဲဒီဟာတွေကခုနပြောတဲ့ contact တွေအကုန်လုံးမမိရလည်းရှိရယ်တချို့ကြလည်းမှတ်မှတ်မိရလည်းရှိရပါတော့ဥပမာပေါ့ကျွန်တော်တို့ဒီရန်လူတွေနဲ့မြောက်ကလာလူတွေဘတ်ကားစီးရတဲ့ဟာမျိုးပေါ့နော်အဲလိုကြတယ်ကိုဘယ်လိုပြောမလဲတကယ်ကိုခောက်တယ်လည်းဖြစ်တယ်ကားကျက်မယ်ဆိုရင်ပြီးတော့ဒီအလုံးပိတ်လည်းဖြစ်မယ်ပေါ့နော်ကို close လည်းဖြစ်မယ်ပေါ့ပြီးရခါကျရင်တယောက်နဲ့တယောက်လည်းနီးကျက်စီးရတဲ့ close contact ပေါ့နော်ကျွန်တော်တို့ဒါအမြဲတမ်းလေတွေကတော့ကူးဆက်နိုင်တဲ့အခြေအနေရှိတယ်ဆိုတော့ခုနက 3C လို့အခြေအနေမျိုးနဲ့တွားပြီးတော့ညှိတာပါနော်အဲ့ဒီခါကျတော့ခုနက bus ကဟောမှာကျတော့လည်းဘယ်လိုပြောမလဲကိုဗီနာမှာလာရက်ပြီးစီးွားတဲ့ဒီတော့မှကိုကမသိနိုင်ဘူးအဲ့လိုအနေထားဆိုကိုဗီရလူလူမဲမသိနိုင်တဲ့အနေထားပေါ့နော်အဲ့တော့ positive လူနာသူနဲ့ content ထိခဲ့တဲ့လူတွေစိတ်ရင်းကိုပြန်ပြီးဆွဲထုတ်သွားဆိုရင်ခုနကပြီးခဲ့တဲ့14ရက်တည်းထိခဲ့တဲ့လူတွေတစ်နှစ်3နှစ်5 6 9 10ဆိုရင်ဒီလိုမျိုးရေပြနိုင်တယ်ဒီခုနလိုမျိုးပေါ့နော်ဒီ15မိနစ်ထက်ပိုပြီးတော့ဒီကတဲ့အချိန်လေးခုမှအကာအကွယ်မြဲ့ပြီးတော့ဟိုထိသက်တဲ့အချိန်လေးပေါ့အလုံးပိတ်ခမ်းနဲ့ဖြစ်နေပေါ့နော်အဲအဲ့လိုအနေထားမျိုးမှာထိသက်တဲ့လူအားလုံးဆွတ်ထုတ်ဖို့ကတော့တော်တော်ခက်ခဲမှာပေါ့နော်ဒါအဲတော့တက်နိုင်တယ်များကျွန်တော်တို့ကဒီပြည်သူလူထုမှာငုံရှိုးနေတဲ့ကိစ္စတွေကိုရှားနိုင်နေလေကုသပေးနိုင်နေလေယောဂဘုကင်းစိန်နိုင်အောင်လုပ်လို့လေယောဂကွင်းဆက်ပြီးပြတ်တောက်နေပြီဖြစ်ပြီးတော့ကျွန်တော်တို့ကခုနပြောရဲ့ဒီ local transition ကင်းစိန်နဲ့အားလုံးကိုတင်ကပ်လာပါပေါ့အဲတော့အခုကတော့တွေ့ကြရကောင်းတာကတော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲပေါ့နော်ဒီ content ဒီ content တွေဓာတ်ထဲမှာရောခုနပြောတဲ့ PUI တွေဓာတ်ထဲမှာရောအခုတွေ့ရတော့အရင်မြင်ပါလေပေါ့နော်ဒါလည်း local transmission ရဲ့ intensity ကိုပြနေတာပေါ့နော်အဲ42.5 လို့39.8တို့ဆိုတာအရင်တော့ကျွန်တော်ကမရှိခဲ့ဘူးလေခုနပေါ့နော်ဟုတ်လက်ရှိမှာကေယောဂါရဲ့အတိုင်းအစနဲ့ပြည့်နှက်မှုပုံတံပေါ်မူတည်ပြီးတော့စီးရုံစီးခွင့်တတ်မှတ်ချက်နဲ့အသွားအလာကန့်သက်တာကာလတတ်မှတ်ချက်တွေကိုပြန်လည်သုံးသပ်လျက်ရှိပြီးလိုအပ်ပါကအမြန်ဆုံးပြင်ဆင်ထုတ်ပြန်မယ်လို့လည်းကျမရင်းနဲ့အောက်စားဝန်ကြီးဌာနထံကသိရပါဗျ။ကျမကတော့လက်ရတနာပို့ပါ။မန္တလေးမြို့မရဘူရာမြို့နယ်ကမဟာဝရဆိုင်မစိုးရင်ကျောင်းတိုင်မှာစက်တင်ဘာ18ရက်နေ့ကတန်ဃာတော်တပါကိုဗစ်ရောဂါတွေ့ရှိခဲ့လို့အဲ့ဒီကျောင်းမှာရှိတဲ့တန်ဃာတော်တွေနဲ့အတူကပိယတွေကိုဆစ်ဆစ်ရမှာတော့ပိုမတွေ့ရဘူးလို့သိရပါတယ်ကိုအောင်ကိုဦးရဲ့ပေးပို့မှုကိုကြည့်ရှုရအောင်ပါမန္တလေးမြို့မရဘူရာမြို့နယ်မဟာဝရဆိုင်မစိုးရင်စာတင်တိုင်းကတန်ဃာတော် 62 ပါးနဲ့ကပိယ10ဦးတို့ရဲ့ပထမကြိမ်ဆစ်ဆစ်ချက်အဖြစ်မှာကိုဗစ် -19 ရောဂါမတွေ့ရှိရဘူးလို့သိရပါတယ်ဒုတိယကြိမ်ဆစ်ဆစ်တော့ကိုစတင်ပါ24ရက်နေ့မှာထပ်မံပြုလုပ်သွားမယ်လို့သိရပါတယ်စတင်ပါ18ရက်နေ့ကအဲ့ဒီကျောင်းတိုင်းမှာတန်ဃာတော်တပါးကိုရိုနာဗိုင်းရပ်ပိုးဆစ်ဆစ်တွေ့ရှိတဲ့အတွက်ကျောင်းတိုင်းမှာသတင်းသုံးနေတဲ့တန်ဃာတော်တွေနဲ့ကပိယတွေရဲ့
นักข่าวตัวแบบอากงตัวแบบดูสิเสกอะอารมณ์ย้อนอาบูมาด้วยสิเกี่ยวกับบูกองลงก้อนนักเกิดสุดยอดไอ้เจ้ามาอยู่มีฐานะอะไรผมจะได้ด้านในมีฐานะบางอย่างคุณจะรู้ยุ่งเนี่ยช่วยอุ้มมีฐานะอากงลงอ่ะผมจะได้ด้วยอากงลงก้อนนักเกิดสุดมาเลยเดี๋ยวถ้าอาการเดี๋ยวดูว่าอดีตจะลงสิง่ายแค่ไหนด้วยเดี๋ยวเราดูว่าช้าช้าเนี่ยมาเราง่ายแค่เดี๋ยวเช้าจะเล่นเพียงจะตัวบ่ อันนี้เราเลี้ยงเฉยๆง่ายไม่ใช่เลยหรอกมาชุดยาจีนเช่นนี้อ่ะที่ที่บ้านผมเนี่ยเด็กคนนึงไอ้ยามาอีกท่านะยอดทำอะไรอันนี้ยามาอีช่วยน่ารักเลยไม่ใช่ก็ลองก้าวมาเลยแต่หัวปุโรหิตอันนี้ที่ผมน่ะคือมันเป็นมันดีกว่ามาคืออันนี้คนนี้ชอบเลี้ยงดูเนี่ยชีวิตเป็นยังไงกับบ้านเราเลยอันนี้มันยอดเลยเนี่ยใช่ไอ้ที่จังกูตัวละกันแต่ทับีแต่เราอารมณ์เจ้ามาอีกก้าวมาเลยสิเดี๋ยวดีอะไร แต่ก็เราเรียนอนุสรณ์ในนี้จังกูมันเรียนได้ที่ตาจีมีตัวมีอะไรก็มันดีกว่าเต้าหู้ยูรูนี่เรื่องดีอะไรเลยแล้วสิมันเลยมีมาคุยย้อนกับพี่บ้านเลยดูคุณเสนีบ้านสิเนี่ยพี่ตัวที่ส่งท่าอะไรขมิ้นจันโอ้โหว้าพี่เกล้าเต้าจานนี่ก็นับพักกันก็ฮิบรอมโยมา ปาเลสไตน์สนับยาตุรีเนอิสราเอลสุดาดูจ้าไทยไทยด้วยมูลิพิบวากเกวาร์เอปาเลสไตน์สนับยาตุรีฮะเจ้าแคริเนปิบเอาเคจาบีอิสราเอลสุดาริอาร์ราบาจิเรียยูดังวีตงเกจาวาร์เอเอพีเอพีบูจักกูกูกาบิโรกูซอมินทุกับยอบยาปิทาวาร์เอแต่ไปกันนับพักกันก็ฮิโรมิโยมาเต้าจานิกาปาเลสไตน์สนับยาตุรีเนอิสราเอลสุดาดูจ้าไทยไทยด้วยมูลิพิบวาปอบเอาเกวาร์เอ ปาเลสไตน์สนับยาตุรีฮะอิสราเอลสุดาริสิโกเจ้าเต้าหนึ่งเกเรในเปียบเป่าจับีอิสราเอลสุดาริกาโรบาจีดีเนี่ยอยู่ดังวีดีพิลล์ขับเจนเล่ตุบยังเกจาวาร์เอปาเลสไตน์นี่เนี่ยเชื่อเลยว่าในงานวิจามาเยเชสัสมูดิสเอาทาราพิบิเมเดดาร์เรมาเมอิเคนเจียเปียวเลมาปูบีที่เจนลากบีไม่สวยเดลูเอลลาเนบีพิเดลูเคปจัดวีกาเปียวาร์เอปาเลสไตน์ด้วยนักส่งทุนเนี่ยจักรอบารีในงานฮะ อิสราเอลตั้งมั่นสั่งให้ทุเรียนจากตบตุนยี่เจียตีกูอเมริกันตมราตอนนี้ทรัมป์มาจ้าดีกันกับจีนยังไล่ตาบ้าทีมแต่งงานบิเกเรลากาเลทรัมป์ก็จ้าวเองกุญยี่บียูเอไอในงานเนี่ยอิสราเอลพงมันสั่งให้ทุเรียนจากกูจีนยังเกิดรับเชื่อไปเลยที่ลูกเขยเจียเปียวเลยริกาปาเลสไตน์วีดว่าสิ่งสุดโต้ตัดทัศน์ยาพี่ยาบีปาเลสไตน์เนี่ยปาเลสไตน์พิจารณาเนาจ้ากูด้านในทุเรียนลูกยาพี่เดลูกเปียวสู้จ้าวาร์เอ กูเดินไปมาเจ็บปากเลยพวกเวนัสนั่นนั่งยังบ้าอะไรพวกเทดดี้ซีเวียมาเลยนั่งยังไงวันนี้ดีค่ะอิสราเอลยูเอไอปงมันสั่งให้ทุ่มทองมุกโชคชะบีปาเลสไตน์แบบก็ยัดดีบุบยักกว่าเขยจาวาร์เอยูเอไอนั่งยังไงก็รอกูโลอิสราเอลตบตุนี้จะหานับพักกันมาชี้ใจเอียร์รีดูเชมเออิสราเอลวันนี้จะนิดเดียวหูเย่สูบผิวท่าจะกูจัดแต่ตอนเอาหนีแล้วตอนนี้เพียงเล่าสาวน้าลูกคู่กันกาวไว้ แต่เป็นแม่ในแต่ยาหูการอ่ะเชื่อใจเอียร์รีดูเชมากูยิ่งเชื่อนะท่าบุซีเจมชีบูโลตีเลี้ยงเปียวทาราเวพี่บาร์เอ่ะคุยกับไปมาเป็นแม่เลี้ยงยูมากูเวลูนารีมีอะไรอ่ะแม่เลี้ยงยูมาชีเร่ปาร์ตี้เรนี่เนี่ยแต่เองจะเซ็นเมสเซอร์ดารีแต่เปล่าหน้าแม่ลุตียาวาร์เอ่ะแต่ช่วงยูเนอร์มาเลยเมสเซอร์ดารีกูจะหน้าบ้าไหมแม่พี่อีนัยงั้นสับเปียวพี่บ้าไหม แม่เลี้ยงยูมากูเป็นนายดีเจ้ากับปุ๋ยชิยามยาลากับพี่ยานามาโรมิวดาติโมกุสิเพื่อเจ้าปาร์ตี้เนี่ยปีตุเชียงปาร์ตี้ดูการ์โรแต่เองแต่เองเซ็นเมสเซอร์ซีอยู่นาเด็กกูจะไปเล่าเย็นน้าเมลูสุวาเร่พี่ยังสุดใจขายเนี่ยพูดพิวยปาร์ตี้ปีตุปาร์ตี้ดูการ์โรแต่ช่วงยูเนริมาเมสเซอร์ดารีเชียเมลูพิวบาร์เร่ อันนั้นยาปาร์ตี้เพื่อเด็กมีดาติโมกุสิเพื่อเจ้าปาร์ตี้การ์โรที่เด็กบ้านนี้สับปีอ่ะมันเลี้ยงขยายเอ็ดวิงอ่ะมีเนื้อเรื่องมาเมสเซอร์ดารีจะไปเย็นน้าเมลูมันเลี้ยงได้ยังโอกาสอุดเต็มถูกอุกับเยาว์บาร์เอ ปีตุเชียงปาร์ตี้อันนี้เนี่ยมันเลยก็มีเนื้อเรื่องเนี่ยมีเลยเมสเซอร์ดารีเนี่ยน่าทำมาพิจารณาสูบาร์เอทับิเมชินเนี่ยเลยมุกยุโรปตัวเมลูปาร์ตี้เนี่ยมันเลยได้ดีใจโอกาสพิจารณาอุตสาหนีเอาเงาเปียวบาร์เอปีข้างเปียวปาร์ตี้อันนี้เนี่ยก็มีเนื้ออะไรเมสเซอร์มูริโกเจน่าทำเมลูตียาบาร์เอมาลาปูรามีเนื้อมาสโลชินสเตมาลาเนสเซงไฮยานีที่เมสเซอร์ดารีเจน่าทำเมลูเปียวบาร์เอไออันนี้เนี่ยบ่เนาะดาวกูเว
ဆိုတဲ့ဟာကိုကျွန်တော်တို့သတင်းတွေမှာဖတ်ရပါတယ်ကျွန်တော်တို့ဒီခံမျိုးပါတီအနေနဲ့ကျွန်တော်ဆိုလို့ရှိရင်ဒါတလားသာကျွန်တော်တင်ထားပြီးတော့မြို့နယ်ရွေးကောက်ပွဲကော်မရှင်ဖွဲ့ခွဲရလည်းပဲခွင့်ပြုထားပါတယ်တိုးတော့ဒီအေရိယာကမြို့အမရဝမြို့နယ်အေရိယာဖြစ်တဲ့အတွက်ကျွန်တော်ဆိုရင်ခုနှစ်ရက်ကျွန်တော်ကွန်ဗစ်ကာလာဒီပြန်နာမှုကိုစောင့်ကြည့်မှာဖြစ်တဲ့အတွက်ဒုဒုဒုစနစ
ဒီကိုဗစ်ရောဂါကိုထိန်းချုပ်ရင်းနဲ့ထိန်းချုပ်ရင်းနဲ့ဆိုတော့ကျွန်တော်တို့ကိုယ်နိုင်ကိုကလူစုလူဝေးနဲ့မတော်ပဲနဲ့ ဆလင်း၅ရောက်ကိုနေရာဖြန့်ပြီးတော့ပြည်သူလူထုကြမှာဆက်ပြီးဆောင်ရွက်တယ်ဆောင်ရွက်တဲ့အခါမှာအထူးခြားဖြစ်စဉ်တွေနဲ့ချိုင်းသာသာမြို့နယ်တို့မှာကိုဗစ်ရောဂါကူးစက်မှုကနည်းနည်းလေးပိုပြီးတော့များလာတယ်များလာတဲ့အခါကျတော့ချိုင်းသာသာမြို့နယ်ကိုကျွန်တော်တို့ကစက်တင်ဘာ15ရက်နေ့ကစပြီးတော့15ရက်တိတိနှစ်ပတ်ပေါ့ကျွန်တော်တို့ဒီမိတ်ဆွေစီယုံရေးလှုပ်ရှားမှုကိုကျွန်တော်တို့ခက်တက်ရနားပြီးတ
ရှိကိုဗစ်19ကာလမှာအကန့်အသတ်တွေများနေတာကြောင့်ရွေးကောက်ပွဲပြန်ရတာစိန်ခေါ်မှုတွေများနေတယ်လို့နိုင်ငံရေးပါတီတွေကညှိထားတာတွေကအစောပိုင်းကလေးကရှိနေခဲ့ပါတယ်အတိုက်ခံပြည်ခိုင်ဖြုတ်ပါတီအပါအဝင်နိုင်ငံရေးပါတီ20ကျော်ကရွေးကောက်ပွဲရွှေ့ဆိုင်ပွဲအတွက်တောင်းဆိုတာတွေလည်းရှိနေပါတယ်ရွေးကောက်ပွဲကျင်းပမယ်ဆိုတဲ့ကိစ္စကိုပြန်လည်တုံ့တက်ဖို့ပြည်သူ့ကြမ်းမာယူအလေးထားပြီးတော
ဒီကိစ္စရေးထိုးပြီးတော့စာပေးဖို့ထားပါတယ်နိုင်ငံတော်သမ္မတနဲ့သမ္မတရုံးနောက်ပြည်ထောင်စုအစိုးရဖွဲ့ထံကိုမိတ္တူပေးဖို့ထားပါတယ်ဒါဒီကျွန်တော်တို့ပါတီအပါဝင်နိုင်ငံရေးပါတီ24ပါတီကနေပြီးတော့ပြည်သူ့ကြမ်းမာရေးကိုနံပါတ်1ထားပြီးတော့ရွေးကောက်ပွဲကျင်းပခြင်းမကျင်းပခြင်းဟာနံပါတ်2နေရာမှာထားတဲ့ဆိုတဲ့ဟာကိုကျွန်တော်တို့ပြည်သူ့ပေါ်မှာထားတဲ့စေနာပေါ်မှာအခြေခံပြီးတော့တင
sin bia lu o su ne me swe yin a pya da ri lou la da chang we ban mu de ga le shi ni ba de tamaro ga ne thamin de pwe ko 300 chan ne yangon pi tu se yong ji ma luna re luna sao de sa ye taw yi a sin pye se bo da yang cha pe ni ba de a khu lo yang cha pe da ha sa tong tu re atot do a sin pye se de lo le ti ya ba de ko chan chang ga pyo pya pe ba me Yangon Pidu Seyong Jima Luna Re Luna Zang Re Dwe Sae Tao Yi Asin Pye Se Bu Thame Hin Pei Hin Nga Bi Jo Ba Dwe Gu Ngwe Jia Tong Ya Ne Tamro Ga Yang Cha Pi Ni Ba De Thame Nga Hin Gu Tong Ya Jia Ne Yang Cha Pi Ni Da Ha Kobin Na Di Du Diya Ka La Sa Ting Jing Ga Phi Ba De Cha Ta Si Bian Ti Zong Pe Ka La Hin Nga Bi Jo Thame A Long Pong Gu Tong Ya Jia Ne Yang Cha Pi Ni Da Phi Bi Nao Ye Ma Ro Cha Ta Hin Sa Nga Jo Ne Che U A Lu Sa Ta Phin A Piang Le Lo Bi Yang Cha Pi Ni De Lu Le Su Ba De ပကညာဦးဒေသကနေရန်ကုန်ဆေးရုံကြီးမှာဦးလေးဖြစ်သူကိုလူနာဆောင်ပေးနေသူတို့ကအခုလိုပြောပါတယ်ဟိုဟာစားရတော်ရေးအဆင့်ပြီးပါတယ်ဒီနေ့ကလည်းအကုန်လုံးအပြီးစီမှာ300ပါခင်ဗျားပါအကုန်လုံးဝပါတယ်စားရတော်ရေးဟောဆေးရုံတဲ့လူနာလေးအတွက်လည်းအကုန်လုံးအဆင့်ပြီးပါတယ်ဒီနေ့စားအတွက်လည်းဘာမှမဖြစ်ပါဘူးသူလည်းမတူကောင်းပါဘူးညနေစားအတွက်လည်းဒီမှာလာဝယ်တာကျွန်တော်တို့ဖွားရှိပါဘူးဆန်ကား
ဒီလိုတန်ဖိုးနဲ့ထမင်းဟင်းတွေကိုအမတ်၃နှစ်ဆက်၃ထောက်ပတ်နဲ့ပို့ဆောင်ရေးတန်ရင်းကနေလာရောက်ရောင်းချပေးနေတာဖြစ်ပါတယ်။ကင်းစာဝေဒနာရှင်မိခင်ကိုလူနာဆောင်ပေးနေတဲ့မဆန်းဆန်းဝင်းကအခုလို၃ရက်ကျက်နဲ့ရောင်းချပေးနေတာအစဉ်ပြေကြောင်းပြောပါတယ်။တတိဟိုဘတနဲ့ချောင်းဘယ်ပြည့်တဲ့ချင်းနေရစားရလဲကောင်းတယ်ဒီအရေးဖက်လဲပါတယ်ဆိုတော့ပို့ရတာရှိတာပေါ့။အမေဖြစ်တဲ့
ပြည်သူတွေအတွက်လဲပါဒလောင်းနဲ့ရောင်းချပေးတာတွေလည်းရှိတယ်လို့ရောင်းချသူတွေကဆိုပါတယ်။ရန်ကုန်ပြည်သူစေယုံကြီးမှာနေ့စဉ်ရောင်းချပေးနေပြီးတော့ဘိုးအမျိုးသမီးစေယုံကြီးမှာလည်းတပတ်ကို2ကြိမ်3ကြိမ်ခန့်ရောင်းချပေးနေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ချမ်းကြီးပါ စစ်ရဲ့နောက်ဆက်တွဲအကျိုးဆက်မှာတော့ပြည်သူတွေဘာတွေထိခိုက်နေနိုင်ရပါလဲရှင်မင်းနိုင်ငံမှာပြည်ရင်းစစ်ပြိပခါတွေကြောင့်စီးပွားရေးကြဆင်းနေရပါတယ်အခုတော့ဒီအကြက်တဲတွေကြောင့်ပဲရှင်မင်းနိုင်ငံရဲ့တည်ယူပို့ဆောင်ရေးမှာမြီးတွေကိုအာကိုအာထာပြုတ်လာနေရပါတယ်စစ်တံတွေခံနေရပြီးလောင်စာဆီနဲ့ငွေကြေးအကြက်တဲကျုံနေရတဲ့ရှင်မင်းနိုင်ငံမှာတည်ယူပို့ဆောင်ရေးအတွက်မြီးတွေကိုအာကို
ငါနဲ့ကြောကြဖြစ်ခဲ့တဲ့ပြည်တွင်းစစ်ပြည်ပခါတွေကြောင့်စီးပွားရေးချွတ်ချုံကြကစီစားတဲ့ကားတွေကိုအလှမ်းမမီနိုင်တော့ပဲရေနဲ့ကုန်ပစ္စည်းတွေတည်ယူဖို့ဆောင်ဖို့ကြီးတွေကိုအသုံးပြုလာကြပါတယ်။အေဒင်ဒေတာဟာခွဲထွက်အဖွဲ့တောင်ပိုင်းအတွင်ကုပြောင်းရေးကောင်စီရဲ့ထိတ်ချုပ်မှုအောက်မှာတည်ရှိနေတာဖြစ်ပါတယ်။တောင်ပိုင်းအေဒင်စိတ်ကမ်းမြို့ကမြေရောင်းဝယ်လုပ်တဲ့အမက်
lu, tanah itu niya kena tahu sih tahu lau jemari, jenama kelih kau yau sih barai. Tercah lu le siam tuh babu, biru jang wengwe ya ni raba. Langsah sini ni time musi tuh niya mali, biru lu a pum ya lip sih barai. Tercah tuh le nampak lau langsah sini pi ni terbarai. Tercah lu lega biru ni tuh ibu sangi lu bebo, jenama si kuni tahu jawarai. Jemai ma jadi ribu muda sih lara jang, lu uye nasek kodan ye lembong tu pum lau ka. Nengenaga kuni ruego aku niara lu kula tamakaga kemangai barai. Ina tuade jimi nengen ma tasik telita ku American dollar tonya datama ngatu nyane yau niapi. Siapa maria wenguyale telaga nasang ngat dollar outa si barai. Jimi nguji hasil jasen nabi mangkosi ku ma dollar ku siya yue jo si barai. Senway larunga ro dollar ku caya dase yue si ke barai. ပြောင်းစိုးကြခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကပါတီအောင်နိုင်ရေးဆိုင်းဘုတ်တွေမှာမန္တလေးတက္ကသိုလ်ပုံရိပ်ကိုအသုံးပြုတာကိုပြပြင်းထန်ထန်ကန့်ကွက်သွားမှာဖြစ်ပြီးတော့လူကြီးလူကောင်းဆက်ဆံဖြည့်ရှင်းပေးဖို့မျှော်လင့်နေလို့မန္တလေးတက္ကသိုလ်ကျောင်းသားများတမကကိုကျော်တီဟာစိုးကပြောပါတယ်ကိုထမ်းမြတ်ကပြောပြပေးပါမယ်ပြောင်းစိုးကြခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီကပါတီအောင်နိုင်ရ
ကျွန်တော်တို့အသုံးပြုတဲ့အတွက်မန္တလေးတက္ကသိုလ်ကျောင်းသားများတက်မကကသူတို့ကျောင်းပေါ်ရေးတွေကိုပါတီမဲဆွေရမှာအသုံးပြုတဲ့အတွက်ပြင်းပြင်းထန်ထန်ကန့်ကွက်သွားမှာဖြစ်ပြီးတော့ပါတီအနေနဲ့လူကြီးလူကောင်းဆန်ဆန်ဖြည့်ရှင်းပေးမယ်လို့မျှော်လင့်တယ်လို့မန္တလေးတက္ကသိုလ်ကျောင်းသားများတက်မကကျောင်းပိတ်ရဲ့တာဝန်ခံကိုကျော်တိဟာစိုးကပြောပါတယ်ကျွန်တော်နိုင်ငံတော်ပိုင်းအရင်မြစ်ဖြစ်တယ်
ကျွန်တော်တို့ပြရုံမဟုတ်ဘူးအဲ့ဒါကြောင့်မို့ကျွန်တော်တို့နေနဲ့ဒီကိစ္စကိုပြင်းပြထန်ထန်ကံကွက်ပါတယ်အကယ်၍ကျွန်တော်တို့ကသူတို့ကိုဟိုရွေးကောက်ပွဲကော်မရှင်ကိုကျွန်တော်တို့ကံကွက်စာပို့ထားတယ်ဒီနေ့မှဆိုရင်လည်းကျွန်တော်တို့ပါတီဘဟုရုံးနဲ့ပါတီမျိုးနဲ့ရုံးကိုကျွန်တော်ကံကွက်စာပို့ပါမယ်အဲ့ဒီအနေထားပေါ်မှာပါတီနေနဲ့လူကြီးလူကောင်ဆန်ဆန်ဖြည့်ရှင်းပေးမယ်လို့က
ဖြစ်ခဲ့ရေကျွန်တော်တက်ကူရဲ့အခွင့်အရေးမဆုံးဆုံးစီရဲ့အတွက်ကျွန်တော်တို့ကတက်နိုင်တဲ့အဆင့်ထက်ပိုပြီးတော့ကျွန်တော်တို့တက်နိုင်တယ်လို့လုံးဆောင်တော့မှာပါမန္တလေးတက်ကူပုံရိပ်တွေကိုမိသီပါတီကမှသူတို့ပါတီကောင်းကျိုးအတွက်ထည့်သွင်းအသုံးပြုတာကိုလက်သက်မခံဘူးလို့ကိုကျော်တရားစိုးကဆက်လက်ပြောပါတယ်ဒီမှာမဟုတ်ပါဘူးမိသီပါတီမှကျွန်တော်တို့အကြောင်းရဲ့ပုံရိပ်ကိုအတုံးချပြီးတော့ပါ
ยูเอสเอสองพันเจ็ดตายหลายหลายลูกสาวไปตามมาพี่เดือดรู้มาได้ที่ตาจีพี่น้องทุกจังใครเนี่ยผมมีไปปาร์ตี้แต่เดี๋ยวทุกอย่างยังพูดกับอุจจารสังกับเยาว์วาร์เร่ถ้าเราอยู่เจ้าเราไม่ชิวเราในไงยังเลยไม่ทุลุเลยตัวมั่วกูต้องหน้าดีที่ตายเทมันอุมาเจ้าเราไม่เปลี่ยนเลยดูกระไรดีนั่งตัวเลยบูบ้าดอง เนาะปูบ้าดองนี่อยู่ยังไงดีดีตัวเวชีวะเลยชาดูเนาะดีบัวมาเนี่ยทุลุตัวอยู่เจ้าลงว่าไม่ชิวเนาะดูสิเอ๊ะส่งเสียบัวมาไหมกูไล่ดีสอยตัวกูชิวะเลยมันเลยตั้งดูเจ้าหน้ามีตั้งมากันนี่เนี่ยยังคู่กันกับมึงกูตั้งกูรู้เรื่องได้ยาวแค่บูเดเจ้าหน้าเจ้าหนูอารมณ์ป่าวเองก้ากูเป็นเสียจริงลูกจู่ยาล่าตะคู่กูมีเอากูบีปงยี่ดีกูต้องพิจารณาเรื่องว่าไม่ชิวเลยที่ลูกสาวตัวมาพิจารณาดูตียาวะเลยปารีนี่เนี่ยเลยยูเอเ